ဖရာခင်ပို့ဆောင်ပေးတဲ့အရာများအတွက်ဖရာရဲ့ဂျေဇုကိုထူးဝဲချီးမွမ်းပါတယ်။ရောက်ရှိလာကြသောညီကုံမတယောက်စီတိုင်းကိုယေရှုနာမ၌ကြိုဆိုပါတယ်။ရောက်စီတိုင်းဖရာရှင်ကောင်းချီးပေးပါစေ။ကျမတို့ဘေးနားလူတွေနဲ့လဝါချင်းရိုက်ပြီးမှကြက်ကြက်မမာနဲ့ဖရာကြောင့်မှတွေ့ရတာဝမ်းသာတယ်ဆိုရင်မှနေ့ရက်သုံးလောက်ကိုလဝါချင်းရဲ့ဒီမှာစကားပြောကြရအောင်။တွေ့ရအောင်နေ့ရက်သုံးရက်လောက်ကိုလဝါချင်းပုတ်ပြီးမှ Hallelujah ။ Amen ။ Hallelujah ။ Amen ။ဆိုတော့အခုနာတော့ဆရာအခုမှနေမှာတော်တော်လေးကိုပြောသွားပြီဆိုတော့ဘုရားရဲ့ကျေးဇူးကိုအထူးပဲချီးမွမ်းတယ်ကျွန်မအထူးပဲယုံကြည်တယ်ကျွန်တော်ရဲ့အသင်းတော်ထဲမှာဘုရားသခင်ကစတင်ပြီးမှတဆင့်ပြီးတဆင့်အမှုပြုလာမှလို့အထူးပဲယုံကြည်တာဖြစ်တယ်ဟာလေလုယာဘုရားသခင်ကကျွန်မကိုကုန်ခဲ့တဲ့နှစ်ပတ်သုံးပတ်မှာကျွန်တော်နှုတ်ဘက်တော့ဝင်ငှတဲ့အတိုင်းပဲဘုရားကအသင်းတော်ထဲမှာရှိတဲ့အသင်းတော်မိသားစုဝင်တယောက်စီတယောက်စီတိုင်းကိုဘုရားကောင်းချီးပေးမယ်လို့ဘုရားရှင်ပြောတဲ့စကားသည်မိသားစုတစုပြီးဆိုအစဉ်ပြေလာတော့မှာဖြစ်တယ်အာမင်ယုံကြည်ခြင်းနဲ့စောင့်မြော်ပါဘုရားရဲ့အမှုပြုမှာဖြစ်တယ်ဟာလေလုယာဓမ္မဟောခိကာလမှာမောရှေတို့အေလီယာတို့အေလိရှေတို့ကိုဘုရားကနမိတ်လက္ခဏာပေါင်းပြောများစွာနဲ့အသုံးပြုတဲ့ကဲ့သို့ဒီနေ့ကျွန်တော်ယခုအချိန်မှာလဲကျွန်တော်ယုံကြည်သူများတယောက်စီတိုင်းရဲ့လိုအပ်သမျှကိုဘုရားကနမိတ်လက္ခဏာနဲ့ပို့ဆောင်မှာဘုရားသခင်ဖြစ်တယ်အာမင်မယုံကြည်သူများရဲ့အရှိမသူ့ရဲ့ဘုန်းတော်ကိုထင်ရှားစေဖို့ဖြစ်ပါတယ်ဟာလေလုယာအဲ့ကြောင့်ဆက်လက်ပြီးမှဘုရားခင်ပြုပန်းနမိတ်လက္ခဏာကိုစောင့်မျှော်ကြရအောင်အယောက်စံကိုအထူးပဲခွန်အားပေးချင်ပါတယ်ပြီးရခါမှာကျွန်တော်တို့အပတ်စဉ်အပတ်တိုင်းစနေနေ့မှာမနက်7:00ရက်နေ့ညနေ3:00အထိဆူတောင်းချင်းအစာရှောင်ဆူတောင်းချင်းအစည်းအဝေးရှိပါတယ်အတူတကွလာရောက်မှဘုရားမျက်နာကိုရှာဖို့ရန်အတွက်အယောက်စံကိုအထူးပဲခေါ်ပေးချင်ပါတယ်လို့ကျွန်မအထူးပဲယုံကြည်တယ်ကျွန်တော်အစာရှောင်ဆူတောင်းပါလေဘုရားသခင်ကအတူပါရှိပြီးမှအမြဲတမ်းကျွန်တော်တို့ကိုစကားပြောတဲ့ဆောင်ကိုတွေးရတယ်ဘုရားမျက်မှောက်တော်ကိုထူးထင်ခံစားရတာဖြစ်ပါတယ်အဲ့ဒီတော့ကြောင့်ဒီမှာရှိသောကိုမမတယောက်စီကအစာချုပ်ဆူတောင်းချင်ပါလားရောက်ပါဖို့ရအတွက်ယောက်စံကိုယေရှုနာမ၌ဖိတ်ခေါ်ချင်ပါတယ်လို့ဆိုတော့ကျွန်တော်အခုချိန်မှာဘုရားရဲ့နှုတ်ဘတ်တော်ကိုအတူတကွစောင့်မျှော်ရင်းနဲ့ကျွန်တော်သွားကြရအောင်ဒီကနေ့ဒီပွဲတော်မင်္ဂလာလာရဲ့ပထမဦးဆုံးပတ်ဖြစ်တဲ့ပွဲတော်မင်္ဂလာဝင်နေဖြစ်တဲ့ကြောင့်ဒီနေ့ကျွန်မပွဲတော်နဲ့ပတ်သက်ပြီးမှနှုတ်ဘတ်တော်ကိုဒီနေ့ဝင်ငှချင်တာဖြစ်ပါတယ်လို့ကောရိန္သုဩဝါဒစာဆောင်ပထမစာဆောင်အခန်းကြီး23အငယ်အခန်းကြီး7အငယ်23ကနေ26ထိဖြစ်မှာဖြစ်တယ်။တစ်ကောအခန်းကြီး7အငယ်23ကနေ26ထိကျွန်မအဲ့ထဲကနေဒီမှာအချက်တစ်ချက်နဲ့ကျွန်မနှုတ်ဘက်တော့ဟိုအထူးသဖြင့်ဝင်ငှသွားချင်တာဖြစ်ပါတယ်။ဆိုတော့ဒီနှုတ်ဘက်တော့မဖတ်ခင်မဖတ်ခင်မှာကျွန်မအဖြစ်ပြက်လေးတစ်ခုပြောပြချင်တယ်။တခါတော့ငါတဲ့ပါမိအနေအောင်ရှိရဲ့တဲ့မိသားစုရှိရဲ့အဲ့မှာအာမိခင်နဲ့သူ့ရဲ့သမီးရှိရဲ့အဲ့သမီးကအသက်ဘယ်လောက်ရှိမလဲဆိုတော့9နှစ်6နှစ်4နှစ်5နှစ်6နှစ်ပေါ့နော်အဲ့ဒီအရွယ်လောက်ဖြစ်မယ်4နှစ်5နှစ်6နှစ်အရွယ်ဆိုတာမိခင်နဲ့လောက်သမ ्या အားလုံးကိုအမြဲစူးစူးဆန်းဆန်းနဲ့လိုက်ကြည့်ပြီးမှဘာမစုံမေးချင်တယ်ဟာဒါဘာဒါဘလို့ဖြစ်တာလဲကျွန်မသမီးချမ်းချမ်းဆိုလားအခု4နှစ်ပြည့်ပြီသူဆိုရင်တခုခုကျွန်မလုပ်ပြီဆိုရင်ဒါဘာကြောင့်လောက်တာလဲ။ဘာဖြစ်လို့လောက်တာလဲ။ဘသူကလောက်တာလဲ။အမြဲတမ်းမေးခွန်းပေါက်ပြောက်များစွာနဲ့သူတို့ရဲ့ဘဝအခုချိန်မှာအရာခက်သိန်းကိုတင်နေတဲ့အချိန်၊တိချင်တဲ့အချိန်ပဲလေကွာ။အမြဲတမ်းမေးလို့ရှိတယ်။အဲ့ဒီထဲကကလေးမလေးကလည်းသူ့အမေကိုမေးတယ်တဲ့။တနေ့ကျတော့တဲ့တနေ့မနက်မှာသူ့အမေရဲ့နေ့တိုင်းမိတိုင်းချက်ပြုတ်ရေးလုပ်ငန်းမှာအမြဲတမ်းလုပ်နေတဲ့အရာတစ်ခုလေးကိုအဲ့ကလေးလေးတဲ့ကွာတွေ့တယ်။တွေ့တော့သူတိချင်လုံးလုံးမေးတယ်တဲ့။သူ့အမေကဘလို့လဲ။ဒါဂျေအိုးကြီးကြီးနဲ့နေလေစားနေလေလေရောက်ပြီဆိုတော့ဘိုက်စားမယ်တဲ့နဲ့ဟဲတခုကြောင်ပြောရင်ဝတ်သားဟင်းကြောင်ပြောရသူ့မိရတဲ့ဝတ်သားဟင်းရောတဲ့အဲ့ဒီဝတ်သားပေါင်သားပေါ့နော်အဲ့ဒီပေါင်သားကိုတဲ့နှစ်ချမ်းလောက်ခွဲပြီးမှချက်တယ်တဲ့အဲ့ဒီဟိုအိုးအကြီးကြီးထဲမှာဆိုတော့ကျမတို့စဉ်းစားကြည့်အောင်မိခင်ကြီးတွေအိမိဖို့ကြောင်လုပ်ငန်းမှာဝင်နေလို့ဆိုတော့တိမှဖြစ်တယ်ကိုရဲ့ဟင်းချက်မဲ့အရွယ်စားတဲ့ဒေအိုးနဲ့ကျမတို့ရဲ့အမြဲတမ်း fix ဖြစ်အောင်လုပ်တယ်လေ။ Oat thin လေးဆိုရင်နည်းနည်းပဲချက်မဲ့ဆိုတော့ Oat thin လေးသုံးတယ်။အကြီးအများကြီးချက်မဲ့ဆိုတော့ Oat ကြီးကြီးသုံးတယ်။သုံးမိခင်ကတော့အဲ့လိုမဟုတ်ဘူးတဲ့။ Oat ကြီးကြီးထဲမှာအဲ့ဒီဝတ်သားအပေါင်သားကိုနှစ်ချမ်းချမ်းမှာအမြဲတမ်းချက်တာ။သူ့တမန်အမြဲတတိထားမိတဲ့အခါမှာသူ့တမန်တအားစဉ်းစားရတယ်။ဝတ်သားအတုံးကြီးကြီးလည်းမဟုတ်ပဲနဲ့အမေက Oat ကြီးကြီးနဲ့ဘာကြောင့်ချက်ရတာလဲ။အိမ်မှာလည်းဦးသတိလေးတွေအများကြီးရှိတယ်။ဘာကြောင့်အိုးကြီးကြီးနဲ့ချက်လဲ။သူ့အတွေ့အကြုံမှာအများကြီးအဲ့ဒါရောက်နေတာဖြစ်မယ်။ဆိုတော့တနေ့မနေ့ကျတော့သူထပြီးမှသူ့အမေကိုမေးတယ်။အမေဘာကြောင့်အဲ့လိုမျိုးဟင်းချက်ခံဒီအသားချက်ခံဒီတိုင်းမှာအိုးကြီးကြီးနဲ့မှအဲ့လိုလက်ချမ်းလေးမှာဘာကြောင့်လဲမှချက်ရတာလဲ
အမေကဘာပြောလဲဆိုတော့အော်အဲ့တော့ဘာကြောက်လဲဆိုရင်အတိကြတော့အဖြစ်အတိကြတော့မသိဘူးဘာကြောက်ဆိုတော့သူများချက်တဲ့တိုင်းလိုက်ချက်တာအတိကြတော့မသိဘူးဒါနဲ့အမေချင်းတာတစ်ခုရှိတယ်ဟိုအခုပေါ့ကျွန်တော်ဗမာလိုချက်မှဆိုတော့စားလေစီးလေဂျူးစ်လေမျိုးမျိုးပေါ့နော်အဲ့ဒါလေစိတ်ဝင်သွားအောင်လွယ်ကူနိုင်အောင်ပဲဖြစ်မယ်ပုံပြီးသိချင်အဖေကိုသွားမေးကြည့်လို့သူပြောလိုက်တယ်တဲ့အဲ့ဒါနဲ့အဲ့ကလေးလေးကလည်းအော်ဆိုင်မှာသူ့အဖေကိုသွားမေးတယ်အမေအဖေကဘာကြောင့်ဘောရိုဟင်းချက်တဲ့ခါမှာအဲ့လိုမျိုးအိုးကြီးကြီးနဲ့တုံးပြီးမှအသားကိုအဲ့လိုမျိုးအသားနည်းနည်းလေးကိုအကြောင်းထဲမှာထည့်ချက်ရတာလည်းလို့မြင်ခါမှာအဖွားလည်းသူ့အမိဖြစ်သလိုပြန်ဖြစ်တယ်တဲ့။ဩစားရည်စီရည်ဂျူးစ်တွေလည်းကကူနဲ့စိတ်ဝင်နိုင်သွားအောင်လည်းဖြစ်မယ်။ဒါနဲ့အဖွားလည်းအဖြစ်အတိကြတော့မသိဘူး။သိချင်တယ်ဆိုရင်အဖွားကဘသူစီကနေတည်ယူတာလဲဆိုရင်သမီးကိုထိမ့်သိမ့်နဲ့ဟိုဘယ်လိုလဲကလေးထိမ့်ပေါ့ဒီအင်္ဂလိပ်ဘာသာနာနာလို့ခေါ်တယ်နော်သူတို့တွေနာနာစီမှာသွားမေ့ကြည့်သူ့စီရနဲ့အဖွားလဲတည်ယူတာ तू ကပိုသိလိမ့်မယ်ဆိုတော့ तू အဲ့ကလေးလေးကတော်တော်လေးစိတ်တော်တော်လေးဟိုစိတ်နောက်ရှိပြီးသွားတာဟာ तू တအားကိုအားကိုရလောက်တဲ့အမေနဲ့အဖွားက तू လိုချင်တဲ့အဖြစ်အတိအကျမပေးနိုင်တဲ့အခါမှာတော်တော်လေးစိတ်သက်သာတယ်ဟုတ်ပြီလေအဲ့ဒါဆိုလို့ရှင်လဲသွားမေ့မယ်ဆိုတော့သူ့ရဲ့ကလေးသူ့ကလေးချိန်ပေးတဲ့အဲ့ဒီနာနာစီမှာသွားမှဖြစ်ပြတဲ့အားလုံးပြောပြရတယ်အမေကမေးတော့ဒီလိုဒီလိုပြောတယ်အဖေကမေးတော့လည်းဒီလိုပြောတယ်အဖြစ်အတိအကျတော့မသိဘူးဘာကြောင့်နာနာဘာကြောင့်အဲ့လိုမျိုးချက်ရတာလဲလို့ပြောတယ်တဲ့အဲ့လိုပြောတဲ့အခါမှာအဲ့ဒီကလေးချင်းကတအားရှည်တယ်တဲ့ဟာဆိုရင်မတအားရှည်ပြီးမှသူဘာကြောင့်ပြောလဲဆိုတော့အော်အမေနဲ့အဖေကအိုးကြီးကြီးထဲမှာအသားကိုအဲ့လိုမျိုးချက်တယ်ဟုတ်လားတကယ်တော့နာနာကအဲ့ဒီအသားလေးကိုလီးပြီးမှချက်တာဘာကြောင့်လဲဆိုရင်နာနာရဲ့အိုးကသေးလို့အကြီးကြီးဆုံးမဆန်လို့အဲ့တင်းသေးလေးတည်းမှာအဲ့လိုအတုံးလေးမှချက်လိုက်တာဖြစ်တယ်။ဘာကြောင့်အမေနဲ့အဖွားအဲ့လိုမျိုးလီးပြီးမှအိုးကြီးကြီးထဲမှာချက်ရတာလဲ။ဘာကြောင့်အိုးသေးသေးလေးမသုံးရတာလဲလို့ပြန်ပြောလိုက်တယ်။ကျမဒီနေ့ဒီဥပမာလေးနဲ့ဘာပြောချင်လဲဆိုရင်တခါတည်းကျမတို့ယုံကြည်သူများအသက်တာမှာပွဲတော်မင်္ဂလာနဲ့ပတ်သက်ပြီးမှအော်အဖိုးတို့လုပ်ခဲ့တဲ့ဟာအော်ဖခင်ကြောင့်လည်းလုပ်တယ်။အဲ့ကျမရဲ့မိမတွေလည်းလုပ်ခဲ့တာလေ။ဆိုမှာပွဲတော်မင်္ဂလာဒီလိုမဲ့အေးစစ်နေမယ်ယူမှာစားသုံးလိုက်တဲ့ချိန်မြောင်များစွာရှိတယ်။ဒီကနေ့ကျမတို့အသက်တာထဲမှာအခုနကကျမပြောတဲ့အဖွားနဲ့အမေကဲ့သို့သူများလိုက်လုပ်တဲ့အတိုင်းလိုက်လုပ်ခြင်းမဟုတ်ဘဲနဲ့ကိုယ်တိုင်ကိုကြတိပြီးမှအဲ့ဒီနည်းနည်းတဲ့အချောင်းရကိုတိပြီးမှအဲ့ဒီအထဲမှာဖခင်သခင်အထူးသဖြင့်ဘာကိုဒါဒီအစီချင်တာလေဘာကြောင့်ဒါကိုလောက်ခိုင်းစီချင်တာလဲဆိုတော့တိပြီးမှဒီနေ့ပွဲတော်မင်္ဂလာကိုနက်နက်နဲ့တိပြီးမှပွဲတော်မင်္ဂလာယူဖို့ရတဲ့ကျွန်တော်ဒီနေ့မှာအထူးပဲဝင်ကားချင်တာဖြစ်ပါလေအာမင်အဲကြောင့်ဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာပွဲတော်မင်္ဂလာကျွန်တော်ရဲ့ယုံကြည်သူခရစ်ယာန်သားတွေဖြစ်လာတာကြားပါပြီလာလိုက်လာတဲ့အပတ်စဉ်ပတ်တိုင်းကျွန်တော်တို့ယူနေပါလေသို့တော်ဒီနေ့အထူးသဖြင့်အစ်တတပန်ကျွန်တော်နှုတ်ကတော်ထဲမှာဖခင်ကအထူးသဖြင့်ပြောရတယ်ပေါ့အစင်ချင်အောင်ပဲတတိယစင်ချင်တယ်ဆိုရအောင်လေးလေးနက်နက်ထားပြီးမှဒီကနေ့အထူးသဖြင့်လေးလာစင်ချင်တာဖြစ်ပါလေကောရိန္သုဩဝါဒစာဆောင်ပထမစာဆောင်အခန်းကြီး7အငယ်23ကနေ29အထိကျွန်တော်ဒီနောက်ဘက်တော့ကိုကျမတို့နှလုံးသားထဲမှာစင်ချင်အောင်မြင်နေအတူတူကဖတ်ဖို့ရန်အတွက်ယေရှုနာမ၌ဖိတ်ခေါ်ချင်ပါတယ်။ကျမ်းပတ်ကတော့နည်းနည်းရှင်းပါဖြစ်တယ်။ဒါပေမဲ့ကျမဒီအရာကိုတကယ်စင်ချင်သိချင်တယ်။အောင်မြင်စင်ချင်တယ်။နှုတ်ကိုယ်တော်ထဲမှာဘလို့အတိအကျပြောထားတယ်။ကျမရဲ့အသက်တာထဲမှာဘလို့ဒီအရာကိုပွဲတော်မင်္ဂလာဘလို့ယူရမလဲဆိုတဲ့အရာကိုစင်ချင်အောင်မြင်နေနှုတ်ကိုယ်တော်ကိုအတူတူကဖတ်ကြရအောင်။ကောရိန္သုဩဝါဒစာပထမစာဆောင်အခန်းကြီး7အငယ်23ကနေ29တွေ့ရဆိုတူကဖတ်ရအောင်အချောင်းကတင်တို့၌ငါအပ်ပေးသောအရှာကိုသခင်ဘုရား၌ငါခံရပြီခံရသောအရှာဟုမူကသခင်ယေရှုသည်ယန္တုလက်တို့အနှံ့ချင်းကိုခံသောနေ့မှာမုန်းကိုယူ၍ဂျေစုတော်ကိုချီးမွမ်းပြီးမှမုန်းကိုဖဲ့၍ဤမုန်းကတင်တို့အဖို့လွန်ကချိုးဖဲ့သောငါဤကိုဖြစ်၏ယူ၍စားကြလောငါကိုအောင်းမေးဖို့ရန်ဤတို့ပြုကြလောဟုမိန့်တော်မူ၏ထိုနည်းတူညစာစားပြီးမှခွက်ကိုလည်းယူ၍ဤခွက်ကငါဤအသွေး၌တည်သောဗြိဉ္ဉတရားသည့်ဖြစ်၏ဤခွက်ကိုတောက်သောအခါငါကိုအောင်းမေးဖို့ရန်တောက်ကြလောဟု
မိန်တော်မူ၏အကြောင်းမူကားသင်တို့သည်ထုံမုံကိုစား၍ထုံခတ်ကိုတောက်သောအခါကသခင်ဘုရားအသေးခံတော်မူခြင်းကိုချွတ်လာတော်မူမိတိုင်အောင်ပြကြ၏ထို့ကြောင့်သခင်ဘုရား၏မုံနှင့်ခတ်ကိုမထိုက်မတန်ပဲစားတောက်တော်မူမိသည်ကသခင်ဘုရား၏ကိုယ်တော်နှင့်အသွေးတော်ကိုဖြစ်မှရာရောက်၏တို့ဖြစ်၍လူတိုင်းကိုယ်ကိုယ်ကိုစစ်ကြောပြီးမှမုံကိုစားစေထိုနည်းတူခွက်ကိုလည်းတောက်စေအကြောင်းမူကားမထိုက်မတန်ပဲစားတောက်တော်သူသည်သခင်ဘုရား၏ကိုတော်ကိုပိုက်ချ၍မတိသောကြောင့်မိမိအပေါ်တို့အပြစ်ရောက်စေခြင်းကစားတောက်တော်သူဖြစ်၏အာမင်ဤနောက်ဘက်တော်အဖေရောက်စီတဲ့ဘုမဖျားရှင်သူပဲကောင်းခြင်းမင်္ဂလာချပေးပါစေအာမင်ဒီနေ့ပွဲတော်မင်္ဂလာဆိုတာဒီနေ့ဒီနေရာမှာရှင်ပေါလုတမန်တော်ကြီးရှင်ပေါလုကကောရိန္သုအသင်းတော်ကိုပြောနေတာဖြစ်တယ်။ဘာပါပြောလဲဆိုတော့အဲ့ကောရိန္သုအသင်းတော်မှာပြဿနာပေါင်းမြောက်များစွာနဲ့အာပွဲတော်တယောက်ချင်းနဲ့စာမဟာရှုပ်ရှက်ခတ်ပြီးမှဖြစ်နေတဲ့အချိန်မှာအဲ့မှာရှင်ပေါလုကြီးကကောရိန္သုအသင်းတော်ကိုပြောတဲ့စကားဖြစ်တယ်။ဒီနေ့အသင်းတော်ရဲ့မှာပွဲတော်မင်္ဂလာကိုယူခြင်းဒီကျွန်တို့တယောက်စီတိုင်းခရစ်တော်ရဲ့ကိုယ်ခန္ဓာတော်ထဲမှာတလုံးတဝထဲအာမင်တလုံးတဝထဲစိတ်တော်တည်းဒီတညတ်ထဲနဲ့ဖခင်ရဲ့ပွဲတော်မင်္ဂလာကိုဝင်ဖို့ဖြစ်တယ်အသင်းတော်ထဲမှာလာပြီးမှရှုပ်ရှက်ခတ်နေတဲ့အရာတွေတခြားအကြောင်းအရာတွေနဲ့ရှုပ်ရှက်ခတ်ဖို့မဟုတ်ဘူးဒီနေ့အထူးသဖြင့်ဖခင်ရဲ့မြစ်တာကိုဆင်ခြင်အောင်ပြီးမှထိုခရစ်တော်ရဲ့ကိုယ်ခန္ဓာတော်ထဲမှာတလုံးတဝဖြစ်ခြင်းကိုကျွန်တော်တို့တယောက်စီအတူတူဝင်ခတ်ဖို့ဖြစ်နေဆိုတော့ပြောနေချက်ဖြစ်တယ်အာမင်ဒီနေ့ဒီပွဲတော်မင်္ဂလာကိုဘသူတွေကယူနိုင်တယ်လဲယေရှုခရစ်တော်ဘုရားကိုမိမိရဲ့အသက်သခင်ကယ်တင်ပိုင်ရှင်အဖြစ်ယုံကြည်လက်ခံပြီးတော့သူတယောက်စီတိုင်းတယောက်စီတိုင်းဒီခရစ်တော်ရဲ့ကိုယ်ခန္ဓာတော်ထဲမှာတလုံးတဝရဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီတလုံးတဝရဖခင်ရဲ့မြတ်တာကိုခံစားနိုင်ခြင်းဖြစ်တယ်အာမင်အာမင်အဲ့တော့ဒီနေ့ပွဲတော်မင်္ဂလာဆိုတာပပတင်းတင်းနဲ့အော်ဒီနေ့ကပွဲတော်ပဲရောက်ပြီဟေးဆိုပြီးမှလာပြီးမှပပပပနဲ့စားချင်ပါပဲနဲ့ဒီနေ့ဖခင်ရဲ့မြတ်တာကိုလီလီနက်နက်နဲ့စင်ချင်အောင်မေရွှေပွဲတော်မင်္ဂလာကိုယူဖို့ဖြစ်ပါတယ်ဟာလေလုယအဲဘာကြောင့်လဲဆိုအဲ့ဒီပွဲတော်မင်္ဂလာထဲမှာခရစ်တော်ရဲ့နက်နေသောအရှာယုံကြည်သူများအတွက်နက်နေသောမြုံဝတ်ချက်ညောင်းများဆိုကိုအဲ့ထဲမှာထည့်ပေးထားတာဖြစ်တယ်အာမင်အဲ့ကြောင့်ဒီနေ့ပွဲတော်မင်္ဂလာယူတဲ့ချိန်မှာဖခင်ရဲ့တရားကိုတကယ်ဆင်ခြင်အောင်မေရင်နဲ့တလုံးတဝတဲ့ဖခင်သခင်ရဲ့သခင်ဖခင်ရဲ့ပွဲတော်ကိုယူဖို့ဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်ဒီနေ့အထူးပဲဝင်ကားချင်တာဖြစ်တယ်။တချို့တွေကပွဲတော်မင်္ဂလာကိုတချို့အသင်းတော်တွေမှာအပတ်စဉ်ပတ်တိုင်းပွဲတော်မင်္ဂလာလုပ်ကြတယ်။နော်။တချို့တွေလည်းကြောက်မှာတချို့ဆိုအပတ်တိုင်းပတ်တိုင်းပွဲတော်မင်္ဂလာလုပ်ကြတယ်။ပွဲတော်မင်္ဂလာဆိုတာလရဲ့ပထမအပတ်မှာလုပ်ဖို့လည်းမဟုတ်ဘူး။လရဲ့နောက်ဆုံးအပတ်မှာလည်းလုပ်ဖို့မဟုတ်ဘူး။ဒီနေ့ကျွန်တော်တို့ဒီသခင်ဘုရားနဲ့ဆက်ဆံတော်သူဖြစ်ဖြစ်ပြီးဟဲ့ဆိုရင်နေ့တိုင်းသင်ပွဲတော်ယူနေရင်လေသင်အတွက်ကောင်းချီးမင်္ဂလာဖြစ်မှာဖြစ်တယ်။ဟာလေလုယာ။တစ်ခါဒီဧပြီလမှာဆရာဒေးဗစ်ကခင်မာလာတော့သူနောက်ကတော့ပြောသွားတာကျွန်မတအားခေါ်ရတယ်။ပွဲတော်မင်္ဂလာဆိုတာသူတတ်သိခံသွားတဲ့တစ်ချက်နော်။သူနဲ့ယုံကြည်သူတယောက်တွေ့တဲ့အခါမှာတဲ့အဲ့ဒီယုံကြည်သူကတဲ့သူ့ရဲ့ခန္ဓာကိုယ်ကမကြမ်းမာမှုရှိတဲ့အခါမှာတဲ့ခရစ်တော်ရဲ့အသွေးတော်တကူအပြင်ချိုးဖဲ့သောကိုယ်ခန္ဓာတော်အပြင်ငါကဒီနိုင်ရောက်တဲ့ပျောက်ကင်းပြီဖြစ်တယ်ဆိုအောင်ယုံကြည်တဲ့နှောင်းကလည်းနေ့တိုင်းနေ့တိုင်းနေ့တိုင်းပွဲတော်ကိုတောက်တုံးစားတော့တဲ့အခါမှာတဲ့အဲ့ဒီလူကတဲ့မကြမ်းဘူးတဲ့လုံးဝပျောက်ကင်းသွားတယ်တဲ့နာယောဂါဟာလေလုယာအာမင်အဲ့ကြောင့်ပွဲတော်မင်္ဂလာဆိုတာအဖျားကြောင့်ထဲမှာပဲလှုပ်လို့ရတဲ့ဟိဆိုမဟုတ်ပါဘူးကျွန်ုပ်နဲ့သခင်ဖခင်နဲ့ဆက်ဆံနေခြင်းဖြစ်တယ်အာမင်သင်နဲ့သခင်ဖခင်နဲ့ဆက်ဆံနေခြင်းဖြစ်တယ်ဟာလေလုယာသင်ဟာခရစ်တော်ရဲ့ကိုယ်ခန္ဓာတော်ထဲမှာဖြစ်ပြီးဖြစ်တဲ့ကြောင့်သင်နဲ့ဖခင်နဲ့ direct ဆက်ဆံနေခြင်းဖြစ်တယ်အာမင်ဒီနေ့ဒီနေရာမှာတော့ဘိမာတော်ဝါဖြစ်တဲ့ကောင်တလုံးတဝရဲ့စာတော်ဝါဖြစ်တဲ့ကောင်မှာအရှင်ရနေဦးဆောင်တဲ့သူတော်ရှိပါတယ်ဒီနေ့ကျွန်မအထူးပဲခွန်အားပေးချင်တာပွဲတော်မင်္ဂလာခံရတဲ့အခါတိုင်းကျွန်တော်နဲ့ဖခင်နဲ့ဖခင်ရဲ့ကျေးဇူးတော်ကိုဆင်ခြင်အောင်မေရင်နဲ့ဖခင်ရဲ့ပြုတ်ပြီးတိုင်တော်ထက်မှာပြုတ်ခဲ့တဲ့ဖခင်ရဲ့ချီးမလာတော်မြင့်တာတော်ကိုဆင်ခြင်အောင်မေရင်နဲ့ကျွန်တော်နှစ်ဦးကြားမှာဖခင်နဲ့စကားပြောဖို့ဖြစ်ပါတယ်အာမင်အဲဒီကြောင့်ပွဲတော်မင်္ဂလာဆိုတချို့တွေကတချို့တွေကပြောတယ်ပွဲတော်ပတ်ဆိုရင်ဟာဒီနေ့ပွဲတော်ပတ်သွားမယ်ဟေးဆိုင်မှာလာကြတယ်တဲ့အဲ့ဒီဟိုဗါလေတချို့တိုင်းရင်းသားရွာတွေမှာဟိုညီမပြည်မှာဆိုရင်တဲ့သ
တယောက်ဆရာတွေတချို့ရပြောတယ်တဲ့ဟာအမောင်ဖြူဆိုပါစို့မောင်ဖြူဒီတစ်ပတ်ပွဲတော်နေနော်ဒီတစ်ပတ်စန်းနေပွဲတော်နေနော်မင်းလာခဲ့မင်းအစ်စ်လာဖြေဆိုင်မှာပြောလို့ရှိတယ်တဲ့ဒီနေ့ပွဲတော်မင်္ဂလာဆိုတာအစ်စ်ဖြေဖို့တတ်တတ်လာတဲ့ပွဲတော်မင်္ဂလာမဟုတ်ပါဘူးအာမင်ဟာငါဒီတစ်ပတ်ကတော့ပွဲတော်မင်္ဂလာငါတလားလို့အစ်စ်တွေကျူးလွန်ထားတယ်ငါအစ်စ်အော်ပါလေအပြစ်သွားဖြေမယ်ဆိုင်မှာလာရတဲ့ပွဲတော်မင်္ဂလာမဟုတ်ပါဘူး။ဟာလေလုယ။ဟာလေလုယ။တစ်ခေါက်တော့ရတဲ့အာတကယ်အဖြစ်ပြက်ဒီကခြင်းရွာမှာတဲ့။အဲ့ဒီရွာထဲမှာသင်းရောက်ဆရာတစ်ပါးကနေမှာအဲ့ဒီနေမှာကတင်ချင်းပေးအရင်နေချင်းပေးနေရတဲ့။ပေးတဲ့အချိန်မှာအဲ့ဒီမှာလူငယ်တယောက်ကလာပြီးမှဆရာကျွန်တော်ကိုလည်းရင်းနေချင်းပေးပါ။အဲ့မှာအဲ့ဒီဆရာကဆိုမင်းရင်းနေချင်းခံပြီးသားလေဘာကြောင့်လဲ။ဘဘူးစရာကျွန်တော်အပြစ်ပြန်လို့ပြန်ပြီအဲ့တော့ကျွန်တော်ကိုရင်းနှီးချင်းပြန်ပေးပါဆိုတော့အဲ့လေးဟုတ်ပြီလားဆိုတော့အဲ့ဆရာလည်းရင်းနှီးချင်းပေးတယ်တဲ့သူတို့ချောင်းမှရင်းနှီးချင်းပေးတယ်အရင်နှီးချင်းပေးမှခမဲတော့တန်းတော့တန်းရှင်းလို့ရနာမနဲ့သူ့ကိုရင်းနှီးချင်းပေးပါလေဆိုရင်မှအဲ့လိုမျိုးရေထဲမှာလဲချလိုက်တယ်မလားအဲ့တော့လဲချတဲ့အချိန်မှာအဲ့လူငယ်ကပျောက်သွားတယ်ရေထဲမှာအဲ့ဆရာလည်းတအားစိတ်ပူတာဟာငါရင်းနှီးချင်းပေးတဲ့အချိန်မှာရင်းနှီးချင်းပေးတယ်လို့လူတယောက်တည်သွားတယ်ဆိုတော့နာမည်ပြတ်ပါပဲဆိုရင်မှတအားဆိုရင်ဒီမှာအဲ့ဒီမှာပရိသတ်တက်နေတဲ့လားလူတွေကိုပြောတယ်လေဟေးဒီမှာဒီလူငယ်ပျောက်သွားပြီရှာကြပါဦးဆိုတော့အာဝစိတ်ပူပြီးမှရှာတယ်ရှာတယ်ရင်းနှီးသွားပြီလားဆိုတော့ရေကူးပြီးမှရှာကြတယ်လုံးဝမတွေ့ဘူးလေအဲ့ဒါနဲ့အဲ့ဒီချောင်းကဟိုးဘယ်နည်းနည်းကားတဲ့နေရာမှာကုန်းရှိတယ်တသားရှိတယ်အဲ့ဒီအချိန်မှာအဲ့ဒီလူငယ်လေးကအဲ့ဒီသဒ္ဓါပေါ်ကနေဟေးဆရာဆိုမှအဲ့လိုမျိုးလက်ပြန်ပြန်ပြရတယ်။အဲ့ဒါနဲ့အဲ့ဒီဆရာတအားစိတ်ပြီးမှဟာမင်းဘာဖြစ်တာလဲရေနဲ့ချက်တော့မပြီးသေးဘူး။ဘာကြောင့်အဲ့လိုမျိုးရေကူးပြီးသွားတာလဲလို့ပြောတယ်။အဲ့ဒီကမှအဲ့ဒီလူငယ်လေးကလမ်းပြောတယ်။ဆရာကျွန်တော်တချိန်တော့ရေနဲ့ချက်ခံရတာဟိုရှောက်တယ်အဲ့ဒီကြောင့်ကျွန်တော်အစ်စ်တွေများများပြောင်းသွားအောင်ရေထဲမှာအကြာကြီးနေတာဖြစ်တယ်လို့ပြောတယ်လေ။ကျမတို့အပြစ်စေးကြဖို့ဆိုတာရေးချောင်းလေးစေးချောင်းနိုင်တာမဟုတ်ဘူးဒီပွဲတော်မင်္ဂလာချောင်းလေးကျမတို့အပြစ်ကလွတ်တာမဟုတ်ဘူးဒီနေ့ပွဲတော်မင်္ဂလာဒီခရစ်တော်တိုင်တော်ထက်မှာကျွန်တော်ကိုကျမအတွက်အပြစ်စေးချောင်းပေးခဲ့ပြီးပြီကျွန်တော်ရဲ့နာရောဂါအလုံးကျမရောဂါလုံးပျောက်ကင်းပြီးပြီဆိုတဲ့အရာကိုဖခင်တည်တော်ကိုဆင်ခြင်အောင်မင်းနဲ့တော်ဝင်ဖို့ဖြစ်ပါတယ်ဟာလေလုယာဟာလေလုယာအချောင်းဒီကနေ့ပွဲတော်မင်္ဂလာခံယူတဲ့အခါမှာလေးလေးနက်နက်နဲ့ခံယူစေချင်ပါလေလို့နံပါတ်1ချက်နေနဲ့ကျမတို့ပွဲတော်မင်္ဂလာခံယူတဲ့အခါမှာနံပါတ်1ချက်ပွဲတော်မင်္ဂလာဆိုတာကျမတို့ဖခင်ရဲ့မြစ်တော်ပေါ်ပြခြင်းဖြစ်တယ်ပေါ်ပြခြင်းဘာအောင်ပေါ်ပြမလဲဘာအောင်ပေါ်ပြမလဲကိုရိန္သုဩဝါဒစာပထမစာဆောင်အခုနကကျမတို့ဖတ်တဲ့ထဲမှာ23 24 25ထဲမှာဘာပြောထားလဲဆိုတော့ခရစ်တော်ကသူ့ရဲ့ခန္ဓာကိုယ်ကိုချိုးဖဲ့ခဲ့တယ်ခန္ဓာကိုတီးဟူသောမော့เนาะကျောတော့တောက်နေကြလို့ရှင်ကျောတော့ပွဲတော့မော့စားတော့မယ်ပြီးတဲ့အခါမှာသူ့ရဲ့အသွေးကိုသုံးခဲ့တယ်အဲ့ဒီခရစ်တော်ဖခင်ရဲ့ပြုခဲ့တဲ့ဖခင်ရဲ့မေတ္တာကိုကျောတော့ဒီကနေ့မှာဆင်ခြင်အောင်ပြဖို့ဖြစ်တယ်အာမင်ကိုတော့ကျွန်တော်တော့ဒီတစ်ပတ်လုံးအပြစ်ပြုပြီးပြန်ပြီကိုတော့မနစ်တတ်တဲ့မူရစီဝါတုံးမိပြန်ပြီဒီနေ့ပွဲတော်မင်္ဂလာဖြစ်အပြစ်လွတ်ပါဆိုတာမဟုတ်ဘူးဟာလေလုယာအာမင်ဒီနေ့ပွဲတော်မင်္ဂလာတင်ရခရစ်တော်ရဲ့ကိုတီးဟူသောမော့ကိုစားတဲ့အချိန်မှာခရစ်တော်ရဲ့အသွေးတီးဟူသောစပည့်ကိုတောက်တဲ့အချိန်မှာဒီနေ့ဖခင်ကကျွန်မအတွက်ဘာလုပ်ပေးခဲ့ပြီလဲကျွန်တော်ကိုကယ်တင်ခြင်းပေးခဲ့တယ်အဲ့ဒီမြတ်တာဘယ်တော့ထိကြီးမားသလဲဆိုတဲ့အရာကိုဖခင်ကဘယ်တော့ချစ်တယ်ဆိုတဲ့အကြောင်းကိုပြောဖို့ဖြစ်ပါတယ်Hallelujah. Hallelujah. ဒီနေ့ပွဲတော်မင်္ဂလာဝင်တဲ့အချိန်မှာကိုရောကိုရဲချစ်ချင်းမြတ်တာကြီးမားလာတယ်။အဲ့ဒီကြောင့်ကိုရောကိုချစ်တယ်။ကိုရောပြုတ်ခဲ့တဲ့အရာအလုံးအတွက်ကိုရောကိုအထူးပဲကျေးဇူးတင်တယ်ဆိုပြီးမှချစ်ဖခင်ကိုချစ်တဲ့အကြောင်းဖခင်ကိုကျေးဇူးတင်တဲ့အကြောင်းကိုပေါ်ပြဖို့ဖြစ်ပါတယ်။ Hallelujah. ကြောင့်နံပါတ်1ချက်ဖခင်သခင်ရဲ့ချစ်ချင်းမြတ်တာကိုစင်ချင်အောင်မရင်နဲ့ဖခင်ကိုကျွန်တော်တို့ဘလောက်ထိချစ်တယ်ဖခင်ခရစ်တော်တိုင်တော်ထမကျွန်တော်တို့အမှုကလို့ပြုတ်ခဲ့တယ်ဆိုတဲ့အရာကိုစင်ချင်အောင်နေရင်တဲ့ဘုရားမင်္ဂလာကိုခံယူဖို့ဖြစ်ပါတယ်။အာမင်။ဒီနေ့ဒီပွဲတော်မင်္ဂလာကိုယေရှုခရစ်တော်ဘုရားသည်ကာရဏီတောင်ပေါ်မှာလက်ဝါးကရံပေါ်သို့မတက်ခင်ချိန်မှာသူ့ရဲ့တပည့်တော်တွေနဲ့သူပြုတ်လို့ပေးခဲ့တာဖြစ်တယ်။သ
ထိုနေ့၎င်းမှာဓမ္မဟောင်းကာလကိုကြည့်တဲ့အခါမှာဖယားသခင်သည်သူ့ရဲ့လူမျိုးတွေအားလုံးကိုဒီပွဲတော်မင်္ဂလာရဲ့ပုံရိပ်နေနဲ့သူတို့အဲကောက်ထုပ်ကြီးကနေပြီးမှအဲကောက်ထုပ်ကြီးမှာကြုံခံရတဲ့ဘဝကနေပြီးမှခန္ဓာပြုပို့ဆောင်တဲ့လွတ်မြောက်ပြီးဆိုပြီးမှသင်္ကေတနဲ့သူတို့ကိုနောက်ဆုံးတော့သူတို့ရဲ့အာနောက်ဆုံးနမိတ်လက္ခဏာနဲ့ဘုရားရှင်ပြုခဲ့တဲ့ဟာအသွေးဟိုအပြစ်ကင်းမဲ့တဲ့တော့ကိုတက်ပြီးရခါမှာအသွေးနဲ့အိမ်တကားတွေကိုတော့ပြီးရခါမှာအသားကိုဆာအဲ့ဒီဟာပွဲတော်မင်္ဂလာရဲ့ဓမ္မဟောင်းကာလမှာပြုခဲ့တဲ့အရှင်ဖြစ်တယ်အာမင်ဓမ္မဟောင်းကာလကလေးကဘုရားသခင်ကထိုပွဲတော်မင်္ဂလာအတွက်ထိုခရစ်တော်ဘုရားတိုင်တော်အထက်မှာပြုတ်မဲ့အရာအားလုံးတွေသူ့ရဲ့လူမျိုးတွေမှာပြုတ်ခဲ့ပြီးသားဖြစ်တယ်။ဟာလေလုယာ။အဲကြောင့်ဒီနေ့ပွဲတော်မင်္ဂလာခံရတဲ့ချိန်မှာကယ်တင်ရှင်ရဖို့အပြစ်လွတ်ဖို့ကျွန်တော်ကျမဒီတစ်ပတ်လုံးအပြစ်တွေလုတ်ခဲ့တယ်။လူတွေကိုလည်းအမျိုးမျိုးပြုတ်ခဲ့တယ်။အဲ့အတွက်ကြောင့်အဲ့ဒီဟာအားလုံးကိုစေချောဖွင့်ရတော့ပွဲတော်မင်္ဂလာခံဖို့လုံးဝမဟုတ်ပါဘူး။အာမင်။ဒီကနေ့ကပွဲတော်မင်္ဂလာဆိုတာကျွန်တော်တို့အဖြစ်ကလည်းလွတ်မြောက်ပြီးပြီဖြောင့်မတ်ခြင်းကျွန်တော်ကျွန်မအသက်ရှင်နေဖြောင့်မတ်ခြင်းနဲ့အသက်ရှင်နေပြီအဲ့ဒီဘုရားရှင်ခရစ်တော်ပြုခဲ့တဲ့အရာကိုစင်ချင်အောင်မြင်ရင်လည်းဒီနေ့ပွဲတော်မင်္ဂလာလည်းတော်ဝင်ဖို့ဖြစ်တယ်အာမင်အာမင်ဒီကနေ့ဘုရားခင်ကကျွန်တော်တို့ရဲ့အဖြစ်အားလုံးအလုံးစုံအတွက်သူ့ရဲ့ကိုယ်ခန္ဓာတော်ကိုချိုးဖဲ့ခဲ့တာဖြစ်တယ်ယေရှုခရစ်တော်ကစာလံကျမ်းအခန်းကြီး34ခုမြောက်သောစာလံအပိုင်ငယ်20ထဲမှာကျွန်တော်မဖတ်တော့ဘူးအချိန်ရရင်ဖတ်ကြည့်ကြပါ34အငယ်20ထဲမှာမပြောထားလဲဆိုလို့ရှင်သူ့ရဲ့အရိုးတွေအားလုံးကိုငါကာကွယ်တယ်တဲ့အင်္ဂလိပ်ကျမ်းစာထဲမှာငါကာကွယ်တယ်တဲ့အရိုးတစ်ချောင်းကမှလုံးဝမကျိုးရဘူးတဲ့အာမင်ဗမာကျမ်းစာထဲမှာတော့အဲ့လိုမျိုးမရေးထားဘူးသူ့ရဲ့အရိုးတွေအားလုံးကိုငါအားကြီးစီရကျမ်းမှာစီမံလို့ရေးထားတယ်ဒါပေမဲ့အင်္ဂလိပ်ကျမ်းစာထဲမှာမရေးထားလဲဆိုရင်သူ့ရဲ့အရှုအထူးသဖြင့်ကျွန်တော်တို့ခရစ်တော်ကိုမိမိအသက်ခင်ကယ်တင်ပါရှင်နဲ့ယုံကြည်ထားတဲ့ဖြောင့်မတ်သောသူတွေအရှုတစ်ချောင်းမြမကျိုးရအဲ့ဒီအရှုတွေအားလုံးကိုကာကွယ်မယ်ဟာလေလုယာကျွန်မတို့ရဲ့လူရဲ့သဘောတော်ကပါလေအသက်ကြီးလာရင်အရှုတွေနားလာမယ်ဒူးတွေချောင်းလာမယ်ဩအစစ်အညစ်တွေကြိုက်ခဲလာမယ်လူသဘောပါဖြစ်တယ်ဒါပေမဲ့ကျမ်းစာထဲမှာအဲ့လိုပြောထားလားမပြောထားအသက်ကြီးရင်အဲ့လိုမျိုးအရှုကြိုက်မယ်အချင်းစီတွေနားမယ်အရှုတွေမတန်တော့ဘူးလို့ပြောထားလားမပြောထားဘူး hallelujah hallelujah ဒီနေ့အဲ့ဒီကနေကျွန်တော်တို့ကခရစ်တော်ကလဝကိုင်းတော်ထက်မှာသူ့ရဲ့ကိုယ်ခန္ဓာကိုချိုးဖက်ခဲ့ခြင်းအပြင်ကျွန်တော်တို့ဒီအသက်ကြီးစဉ်ခါမှာကောင်းစားခြင်းနဲ့ရှောင်ရဲခြင်းနဲ့အသက်ရှင်ခြင်းနဲ့ကျန်းမာခြင်းနဲ့ပိုင်ခြင်းပတ်ရမှာဖြစ်တယ်အာမင် hallelujah hallelujah အာမင်အဲ့တော့ကျွန်တော်တို့အတွေးခေါ်ထဲမှာငါတော့အသက်ကြီးပြီအော်ရိုးတွေလည်းမတန်တော့ဘူးဒူးတွေလည်းချောင်လာပြီလုံးဝမတွေးပါနဲ့အာမင်ခရစ်တော်ကကျမအတွက်ကျွန်တော်အတွက်တိုင်တော်ထမှာပြုတ်ခဲ့ပြီအာမင်ယုံကြည်ခြင်းနဲ့ဝင်ခံဖို့ဖြစ်တယ်ဟာလေလုယာအာမင်တခါတလေတော့ခန္ဓာကိုယ်မှာဖြစ်ပြနေတဲ့ခံစားကိုယ်ခန္ဓာကိုယ်မှာကိုဘာဖြစ်လဲဆိုတာသိတဲ့အခါမှာတော့ဝင်ခံဖို့တော့ဒါခက်ပါတယ်ကျမကိုယ်တိုင်မှစပါကျမကိုယ်တိုင်လည်းကျမအမျိုးသားကိုပြောတယ်ဟာဒီလိုဖြစ်ပြန်ပြီလို့ပြောတယ်ဘာဖြစ်လို့နေမကောင်းလို့ပဲဝင်ခံရလဲခရစ်တော်ပြုခဲ့ပြီဘုံကြီးရှင်းနဲ့ဝင်ခံမယ်အာမင်နာတော့နာနေတယ်ဒါပေမဲ့အဲ့ဒီနာတဲ့အချိန်မှာယုံကြည်ရှင်းနဲ့ဝင်ခံမယ်ဟာလေလုယာအဲ့ဒီနာနေတဲ့အချိန်မှာအဲ့ဒီနာနေတဲ့နေရာကိုခရစ်တော်နာမဖြင့်အမိန့်ပေးမယ်အာမင်ယုံကြည်ရှင်းနဲ့ကျမတို့တွေကြွေးကြော်ရင်ဝင်ခံဖို့ဖြစ်တယ်ဟာလေလုယာဒီနေ့ယေရှုခရစ်တော်ပြဘာကြောင့်ကျမတို့ဒီယုံကြည်ခြင်းနဲ့ခရစ်တော်ပြုပြီးပြီးလို့ဝင်ခံနိုင်တယ်လဲယေရှုခရစ်တော်ဘုရားကတိုင်တော်ထက်မှာကျမတို့ရဲ့အသက်ကိုစတင်အသက်ဆုံးတဲ့အချိန်မှာသူ့ရဲ့တကူလုံးဒီရစရာမရှိအောင်ကျွန်တို့ရဲ့ခံရမဲ့ဝင်နာအလုံးကိုသူခံပေးခဲ့တာဖြစ်တယ်အာမင်အာမင်သူ့ရဲ့အကြောင်းကိုကြည့်ပါကြာပွန့်နဲ့ရှိုက်တယ်ရှိုက်တယ် The Passion of Christကြည့်ဘူးလေဆိုရင်အားလုံးတိမှာဖြစ်တယ် The Passion of Christ ကျမကြည့်ပြီဆိုတော့အထဲမှာလုံးဝမခံနိုင်ဘူးအဲ့ဒါတော့သူတို့ driver တွေကအတတ်နိုင်ဆုံးစံစာကိုဖတ်ပြီးမှအကောအနည်းဆက်ဆုံးဖြစ်အောင်ညှိထားတာတကယ်စံတဲ့ပုံပုံတွေကပြန်ပြီးလေ့လာတဲ့အခါမှာအဲ့ဒီထက်တော့ဆုံးပြတ်တတ်သေးတယ်ခရစ်တော်ကသူရဲ့ကြောဘုံကရစရာမရှိတော့ဘူးကျွန်တော်တို့ရဲ့ခံဒီလောကမှာအသက်
ားရှင်တဲ့အချိန်မှာကျွန်တော်တို့ခန္ဓာကိုယ်မှာခံရမဲ့ဝေဒနာအလုံးတွေသူ့ရဲ့အယိုးအသားအလုံးကိုချိုးဖဲခဲ့တာဖြစ်တယ်။အာမင်။အာမင်။အကျော်မှာနာရိုးတွေမှာလှမ်းနဲ့ထိုးခဲ့။ခြေရင်းလက်တွေထဲမှာတံခိုးနဲ့ရိုက်ချင်းခံခဲ့ရတယ်။အကျော်တွေအယိုးတွေအလုံးထိမှဖြစ်တယ်။ခရစ်တော်တိုင်တော်ထမ်းမှာပြုခဲ့တဲ့အရာသူရဲ့ဦးကောင်းကလည်းမဆူရတဲ့တပူစောင်းပြီးမှအသွေးတွေစီးကြရဲ့လူတွေရဲ့ရှိုက်ပုတ်တဲ့ဒဏ်ရာကြောင့်မျက်နာကလူမျက်နာကဲတော့မဟုတ်တော့ဘူးလို့နှုတ်ပေါ်ထဲမှာပြောထားတာဖြစ်တယ်။အာမင်။ The fashion of Christ ကြီးတဲ့အခါမှာခရစ်တော်လေအစပိုင်းကြီးတဲ့အခါမှာအဲ့ဒီမင်းသားဒါချော့စမုတ်ဖြစ်တယ်။တကယ်လဲတရုတ်ဆောင်တဲ့နေရာကားတိုင်းတက်ခံပြီးသူ့ကိုရှိုက်ပြီးမှသူတို့အိမ်မှာmake up အစွမ်းနဲ့ပေါ့နော်သူတို့ make up တွေပါလေလုပ်တဲ့အခါမှာမျက်လုံးတွေဆိုလို့ရှိရင်ပေါက်ထွက်သလိုပဲကြည့်ရတာမျက်နှာမှာဆိုလဲရှာဆရာမရှိအောင်အသွေးတွေပေးချံပြီးမှအော်လူတွေရဲ့ရှိုက်ပုတ်ခြင်းခံခဲ့ရတာဒီကနေ့မိတ်ဆွေစဉ်းစားပါယေရှုခရစ်တော်ဘုရားသူအသက်ရှင်တဲ့အချိန်မှာကျမတို့အတွက်ဘာကြောင့်ဒီဟာကိုခံခဲ့သလဲဒီကနေ့ကျမတို့လွတ်မြောက်ဖို့ဖြစ်တယ် hallelujah ဒီနေ့ကျမတို့ကျမ်းမာဖို့ဖြစ်တယ် amen amen ဒီနေ့ဒီရောက်ကျမတို့မေ့လျော့နေရဆိုရင်ဒီနေ့ကစပြီးမှပြန်ရွေးကြွေးကြော်ဝင်ခံရအောင်ခရစ်တော်တိုင်တော်ထာမပြုခဲ့ပြီဖြစ်တယ်။နှုတ်ကပါတော့ပြောတာလေအရောတစ်ချောင်းမှမကျိုးရငါကွဲကမယ်။ဘာကြောင့်အဲ့ဒီနှုတ်ကပါတော့ပတိတော်စကားရောက်ရှိလာသလဲ။ဒီနေ့ခရစ်တော်ဖခင်သည်လောကကားရတော့အထက်မှာပြုခဲ့ပြီးသောအရာတွေသည်သူခံခဲ့ရသောဝေဒနာအားလုံးသည်ကျွန်တော်တို့လွတ်မြောက်ဖို့ဖြစ်တယ်။အာမင်အာမင်ကျွန်တော်တို့ခံဖို့မဟုတ်တော့ဘူးကျွန်တော်တို့ကနေမကောင်းဖို့မဟုတ်တော့ဘူးကျွန်တော်တို့ကစိတ်ဆင်းရဲဝေဒနာခံစားဖို့မဟုတ်တော့ဘူးခရစ်တော်ဒီတိုင်တော်ထမှာပြုခဲ့ပြီဖြစ်တယ်အာမင်ဟာလေလုယာဟာလေလုယာကျွန်တော်တို့ရဲ့ခန္ဓာကိုယ်ကိုချိုးပဲ့ခြင်းကိုသူခံခဲ့တာဖြစ်တယ်အာမင်အဲ့ဒီတော့ကျွန်တော်တို့ပွဲတော်မုတ်တီးဟုသောခရစ်တော်ရဲ့ကိုယ်ခန္ဓာတော်ကိုပုံတန်ဆောင်သောပွဲတော်မုံကိုစားတဲ့အချိန်တိုင်းမှာအမြဲတတိယဖို့ကကိုတော်ကျွန်တော်ရဲ့ခန္ဓာကိုယ်မှာဖြစ်ပျက်နေတဲ့အရာအလုံးအတွက်ကိုတော်ခံခဲ့ပြီးသားအဲ့ဒီမြတ်တော်အတွက်ကိုတော်ကိုယေရှုတင်တယ်အာမင်အာမင်ကိုတော်ပြုခဲ့ပြီးသားကျမရဲ့အသက်တာထဲမှာကျမရဲ့ခန္ဓာကိုယ်မှာခံစားရမယ်ရှောကောဝိရဏအားလုံးအတွက်ကိုလိုကလောကရမှာအမှုပြီးပြီးသားကိုလိုကိုယေရှုတင်နေဆိုပြီးမှကျွန်တော်စားတော်မှုဖြစ်ပါတယ်ဟာလေလုယာဟာလေလုယာကြောင့်ဒီနေ့ဘုရားမင်္ဂလာဝင်တဲ့ချိန်မှာပါမို့အရှင်အနေမှာတေဟုတ်ရှားနေအတူတူကသုံးဆောင်ကြပါစို့ဆိုပြီးမှပြုတ်ဆိုပြီးစားလိုက်ဖို့မဟုတ်ဘူးအာမင်နားရှိတော်သူမြေဒီကကြားပါစေအာမင်တကယ်စင်ကြင်စင်ချင်တယ်ကျမပြောမယ်နော်ဖခင်နမိတ်လက္ခဏာပြုမယ်အာမင်ဆူတောင်းစီရတာမလို့ဘူးအဲ့ဒီပွဲတော်မင်္ဂလာထဲမှာနဲ့နေသောအရှာဖခင်ထည့်ထားရဆိုတော့ကျောင်းတော်ကိုဂျမ်းမာချင်ပေးပြီးသားဖြစ်တယ်အာမင်ဟာလေလုယာလူချင်းခွင့်အိမ်ထဲမှာဖခင်ရင်ထည့်ပေးပြီးသားဖြစ်တယ်ဟာလေလုယာအဲ့ဒီကြောင့်ခရစ်တော်ကနေနဲ့နေနဲ့သူ့ကိုအောင်းမေးတတိယရင်နဲ့ပြုပါလို့ပြောတာဒါကြောင့်ဖြစ်တယ်ခရိယာထုံးတန်းစင်လာအယခရိယာမို့လို့ပွဲတော်မင်္ဂလာခံယူရမယ်လုံးဝမဟုတ်ပါဘူးအာမင်ဘုရားကျောင်းနေမှာဘုရားကျောင်းဆိုတော့တလားတစ်ခါနေလုံနေကြပဲတမန်ရိုးကြလုံနေကြပဲလုံရမယ်လုံမဟုတ်ပါဘူးဟာလေလုယာဒီကနေ့ပွဲတော်မင်္ဂလာခံယူချက်မှာနက်နက်နင်းနေနဲ့ခရစ်တော်ရဲ့ကိုယ်ခန္ဓာတော်မုတ်ခရစ်တော်ရဲ့ကိုယ်ခန္ဓာတော်တည်ယူတော်မုတ်ကိုစားတဲ့အချိန်မှာကျွန်တော်ရဲ့ကိုယ်ခန္ဓာထဲမှာခရစ်တော်ရဲ့ထုံးနဲ့ချင်းခံခဲ့ရတဲ့ဂျာလီအပြင်ကျွန်တော်ဒီလွတ်မြောက်ပြီးသားဖြစ်တယ်ကျမဒီလွတ်မြောက်ပြီးသားဖြစ်တယ်ဂျမ်းပါပြီးသားဖြစ်တယ်ဆိုတော့ခရစ်တော်ရဲ့မြစ်တာတော်ကိုစင်ချင်အောင်မင်းနဲ့ကိုရုကိုချစ်တယ်ကိုရုကိုယေရှုတင်တယ်လို့ပြောရင်ပြောရင်းနဲ့ပွဲတော်မင်္ဂလာပွဲတော်မုံကိုကျွန်တော်စားသုံးဖို့ဖြစ်ပါတယ်အာမင်အာမင်အဲ့ဒီယေရှုခရစ်တော်ဘုရားဒီတည်ပြီးမှဆက်ပြီးမှတည်တော်တဲ့ဖခင်မဟုတ်ပဲနဲ့သုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်တော်မူသောဖခင်ခင်တယ်ဟာလေလုယာဟာလေလုယာအဲ့ရှင်ပြန်ထမြောက်ခြင်းတကောဒီလေဘသူကနေဖြစ်တယ်လဲဆိုရင်တိကောယောဘခန်းကြီး၈အငယ်၁၁ထဲမှာကြည့်မယ်ဆိုရင်ယောဘခန်းကြီး၈အငယ်၁၁ကျွန်တော်ဖတ်တော့အဲ့ဒီမှာကြည့်မယ်ဆိုရင်ခရစ်တော်ကိုတည်ခြင်းကနေရှင်ပြန်ထမြောက်စေတော်မူသောသူဟာသ
တန်ရှင်းသောဝိညာဉ်တော်တော်ကားဖြစ်ဖြစ်နေ။ဟာလေလုယ။အဲ့ဒီတန်ရှင်းသောဝိညာဉ်တော်ဖခင်သည်ကျွန်တော်တို့ရဲ့ယုံကြည်သူထားမှာကျင်းဝင်ပြီးမှအဲ့ဒီဝိညာဉ်တော်တကူအားဖြင့်ကျွန်တော်တို့သည်တလုံးတဝတဲ့အတူတကားဒီမှာလာရောက်စုပေါင်းရင်းဘွဲတော်မင်းသားကိုခံယူဖို့ဖြစ်ပါတယ်။အာမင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 ်။ဒီကနေ့တန်ရှင်းသောဝိညာဉ်တော်ဖခင်သည်ကျွန်တော်တို့ရဲ့ဝိညာဉ်တလုံးတဝတဲ့ဖြစ်ဖို့ရန်အတွက်တယောက်ဆက်တက်တာတော့သူအမြင်လာပြီးတိုးထီးပြီးစကားပြောနေတဲ့ဖခင်ဖြစ်တယ်။ hallelujah hallelujah အဲ့ဒီတော့ကြောင့်ကျွန်တော်တို့လည်းခရစ်တော်ရဲ့ကိုယ်ခန္ဓာတော်ထဲမှာမိထာယဖွင့်ရင်းနဲ့ခရစ်တော်ရဲ့ကိုယ်ခန္ဓာတော်တည်ဟူသောမုံကိုတလုံးတဝရယ်ထိုဝိညာဉ်တော်အပြင်ကျွန်တော်ဒီညမှာခဏနေကြရင်တို့ကစာသုံးကြတော့မှာဖြစ်ပါတယ်။အခုတည်းကစင်ချင်အောင်မေ့ကြရအောင်။ကျွန်တော်ရဲ့အတ္တအတွက်ကျွန်မအတ္တအတွက်တိုင်တော်ထမခရစ်တော်ကိုခန္ဓာတော်ချိုးဖဲ့ခြင်းခံတဲ့အရာဝေဒနာညှပ်နှိပ်ဆက်လူတွေရဲ့သတွေးထွေးခြင်းလူတွေရဲ့ပုတ်ခတ်ပြောဆိုခြင်းခံခဲ့ရတဲ့အရာတစ်ခုစီတိုင်းဒီဒီနေ့ကျွန်တော်အဲ့ဒီကလွန်မြောက်ဖို့ဖြစ်ပါတယ်ဟာလေလုယာဟာလေလုယာအဲ့ဒီတော့ကြောင့်ခရစ်တော်ရဲ့ကိုခန္ဓာကိုကျွန်တော်ဆင်ခြင်အောင်မင်းနဲ့ပွဲတော်မင်္ဂလာယူအောင်နောက်တစ်ခုအနေနဲ့ခရစ်တော်ရဲ့အသွေးတော်ဝိညာဉ်ရဲ့ခန္ဓာစက်ခေါ်ငယ်စက်တဲ့ထမှာဘာဖြစ်ရလဲဆိုလို့ရှိရင်ကိုယ်ခန္ဓာကတဲ့အသွေးလိုက်တည်တယ်အသွေးမရှိဘူးဆိုရင်အဲ့ဒီလူကအသက်မရှင်နိုင်တော့တခါမလေးရှားမှာတော့ကကျမတငယ်ချင်းရဲ့ဇနီးတဲ့အဲ့ဒီတင်ကြမှာပါအသက်ခံရတယ်ဘလို့အသက်ခံရလဲဆိုတော့လယ်ဘေးကိုစီးပြီးတော့အသက်ခံရတယ်ကျမတော့မသိပါဘူးလည်းပဲသူတို့ဘာပြန်ပြောလဲဆိုရင်အဲ့ဒီသူ့ကိုတတ်သွားတဲ့လူကလယ်ပြင်းကိုဒီလိုမျိုးစိမ့်ပြင်းနှစ်ပြင်းနဲ့လီးသလားမသိပါဘူးလီးပြီးမှလယ်ပြင်းကပြက်ခံပြီးပဲတဲ့သူ့အမျိုးသားရောက်တဲ့အချိန်မှာကြည့်တဲ့အချိန်မှာသူ့မိမစမှာအသွေးမရှိတော့ဘူးဆိုတော့ဒီနေ့အသွေးဆိုတာလူအတွက်တကယ်အသက်ရှင်ခြင်းအတွက်တကယ်အရေးကြီးတဲ့အရာဖြစ်တယ်အဲ့ဒီတော့ဝိညာဉ်ရဲ့စက်ခွန်စက်တဲ့ထဲမှာကိုယ်ခန္ဓာသည်အသွေးလိုက်တည်ရဲ့အဲ့ဒီကြောင့်တင်တော့ပြုတ်တမြသောအစ်စ်ကိုဖြီးစီခြင်းကအဲ့ဒီအသွေးကိုရစ်ပလီပေါ်မှာတည်ပြီးမှတတ်ဖြတ်ပြီးမှပူဇော်ခြင်းအဖြစ်တင်တော့ရဲ့အပြစ်ကနေပြီးမှလူတွေရဲ့အပြစ်ကိုဖြေနိုင်တယ်အဲ့ဒီကြောင့်လူရဲ့အပြစ်ကိုဖြေနိုင်တဲ့အရာသည်အသွေးဖြစ်တယ်အာမင်အာမင်ဒီနေ့ကျမရဲ့အပြစ်အလုံးစုံကိုဖြေနိုင်တဲ့ရာသီခရစ်တော်တပါးကြီးအသွေးသားနဲ့ဖြစ်တယ်။အာမင်။အာမင်။ဖျားကြောင့်ပုံမှန်တတ်နိုင်လို့သင်ရဲ့အပြစ်ကလွတ်မြောက်သွားမှာမဟုတ်ဘူး။သင်ကအလားစင်လာတိုင်းပွဲတော်မင်္ဂလာစားနေလို့သင်ကအပြစ်ကလည်းလွတ်မြောက်သွားမှာမဟုတ်ဘူး။အာမင်။သင်ကသူတမားကိုကောင်းမှုကုသိုလ်တွေပြုနိုင်လို့အဲ့ဒါကအပြစ်ကလည်းလွတ်မြောက်စေမှာမဟုတ်ဘူး။ဟာလေလုယာ။ဆေဘောတပေါ်ရင်ပါမမပေးနိုင်လို့တဲ့ကိုကဲတင်ချင်းအပြစ်ကလည်းလွတ်ချင်းကြောက်စီနေတာမဟုတ်ဘူးအာမင်ဒီနေ့ကျမတို့ရဲ့အပြစ်ကိုဖြေနိုင်သောအရာသည်ယေရှုခရစ်တော်ဘာရဲ့အသွေးသားဖြစ်ပါလေဟာလေလုယာဘုခရစ်တော်ရဲ့လက်ခံပြီးတဲ့သူကဂုဏ်ပြုကြရအောင်အာမင်ဟာလေလုယာဟာလေလုယာဟာလေလုယာအာမင်အာမင်အာမင်ဒီနေ့ခရစ်တော်ရဲ့အသွေးကတကယ်တံဘောမဖြစ်နိုင်တဲ့အမောမျက်ဆုံးတော့အသွေးဖြစ်ပါတယ်အသွေးရောတကိုးဖြစ်ပါတယ်ဟာလေလုယာဟာလေလုယာအဲ့ကြောင့်ဒီကနေ့အသွေးခရစ်တော်ရဲ့အသွေးတည်ဟူသောခရစ်တော်ရဲ့အသွေးကိုပုံဆောင်သောထိုစပည့်ရေကိုတောက်တဲ့အခါမှာပေါ်ပြပြနဲ့မထောက်ပါနဲ့အာမင်ခရစ်တော်ရဲ့အသွေးဘလောက်ထိမောမျက်တယ်လဲကျွန်တော်ရဲ့ကျမရဲ့အတိဘဝယခုဘဝလာမယ့်ဘဝပစ္စုပန်ကာလမှာပြုတ်လုံးမဲ့အပြစ်တွေအလုံးကိုစေးကြောပြီးတော့သူခရစ်တော်ရဲ့အသွေးကိုဆင်ခြင်အောင်မရင်လည်းဘလောက်ထိကြီးမြတ်သလဲအာမင်အာမင်ဘလောက်ထိတန်ဖိုးမဖြတ်နိုင်တဲ့အသွေးလဲဟာလေလုယာဟာလေလုယာသူရဲ့ကိုဖခင်ခရစ်တော်ရဲ့မြစ်တာကိုဆင်ခြင်အောင်မရင်ဒီနေ့တောင်းရအောင်ဒီနေ့ခမဲတော်ဖခင်သည်သားတော်ယေရှုခရစ်တော်ဖခင်ကိုဝိညာဉ်ခံဖို့ရန်အတွက်အဲ့ဒီခွက်ကိုတောက်ခံခဲ့တာဖြစ်တယ်။ဒါပေမဲ့ယေရှုခရစ်တော်ဖခင်ရဲ့အပြစ်ကင်းစင်တဲ့အသွေးဖြူစင်
တန့်ရှင်းတဲ့ခရစ်တော်ရဲ့အသွေးကပါလင်မယ်ကျမတို့လူသားအလုံးရဲ့အသက်ကိုဆေးကြောနေတာဖြစ်တယ်။တခြားနည်းလားမရှိဘူး။အာမင်။တရားခန်းကြီးရှင်ရောရဲ့ဩဝါဒစာတော်ပထမစာတော်ခန်းကြီး1အငယ်9ထဲမှာဖတ်ကြည့်ပါ။ကျွန်တော်တို့တွေတလုံးတဝအထင်မိတ္တဟာယဖွဲ့ပြီးမှအတူတကွဖျားကိုဝိညာဉ်ကိုဝယ်နိုင်ဖို့ရအတွက်ကျွန်တော်တို့အသက်အားလုံးကိုတန့်ရှင်းစေတော်သူသည်ပါတော်ယေရှုခရစ်တော်ဖျားတပါးနဲ့သာလင်ဖြစ်တယ်။ဟာလေလုယာ။Hallelujah. Amen. Amen. အဲ့တော့ဒီနေ့ယေရှုခရစ်တော်ဖခင်ရဲ့အသွေးသည်အပြစ်ကိုလွတ်ရှင်းအခွင့်ကနေရယုံတာမကကျွန်တော်တို့ရဲ့အပြစ်အလုံးကိုတန့်ရှင်းစေစင်တာမကဘယ်နဲ့ကျွန်တော်တို့တလုံးတဝလည်းဖခင်ရဲ့မျက်နှာကိုရှာဖို့ရန်အတွက်အဲ့ဒီတိဖခင်ပြုတ်ပေးခဲ့တာဖြစ်တယ်။အထောပြရှင်တော်မှာတာဝန်ပုံချပါစေ။ Amen. ဒီကနေ့ယေရှုခရစ်တော်ဖခင်က "तू တည်ရမယ်"လို့တည်သူရဲ့ခမဲတော်ဖခင်ရသခင်ကလည်းလောကလူသားအလုံးရဲ့အဖြစ်ကလည်းကယ်လွတ်ဖို့ရန်အတွက်တင်းဒီလောကကိုတွားရမယ်လို့ဆင်လွတ်တဲ့အချိန်ဆက်ပြီး तू တည်ရမယ်ဆိုတာတည်ပြီးသားတည်ရတဲ့အချိန်ရောက်လာပြီနောက်ဆုံးခရစ်တော်ဖခင်ကဂိလရှိမဥယျာဉ်ထဲမှာဆုတောင်းတာဖြစ်တယ်သူရဲ့ဆုတောင်းချက်ကိုကြည့်ရအောင်ရှမာကုခရစ်ဝင်ခန်းကြီး14အငယ်36ရှမာကုခရစ်ဝင်အခန်းကြီး14အငယ်36အဖြစ်နိုင်နေဆိုရင်အာကျွန်မတို့ဖတ်ချင်တယ်တကယ်စင်ချင်းစင်ချင်းလို့ဖြစ်တယ်ခရစ်တော်ရဲ့အသွေးခရစ်တော်ဘယ်တော့ ठी သူစက်ကရတယ်လဲဆိုရရကိုကျွန်မဒီနေရာမှာကျွန်တော်တွေဖတ်ရှုရအောင်ရှမာကုခရစ်ဝင်အခန်းကြီး14အငယ်36အိုအဖခမဲတော်ကျမတို့35အစွန်းကနေကျမဖတ်ချင်တယ်။မြေပေါ်မှာပြတ်ဝွင့်၍ဒီနေ့ခရစ်တော်ဘုရားကဝိညာဉ်ရယ်ခံစားရမယ့်ဒီခွက်ကိုသူတကယ်တော့မတောက်ချင်ဘူး။ဘာမှဖြစ်လို့လဲမတောက်ချင်တာမဟုတ်ဘူး။ဘာဖြစ်လို့လဲအဲ့ဒီခံရမယ့်အသက်ဆုံးရမယ့်မြင့်ပတ်တဲ့စခါမှာ तू ကောင်းကောင်းသိတယ်။ကောင်းကောင်းသိတယ်။ဆိုတော့မြေပေါ်မှာပြတ်ဝွင့်တယ်မခံစားနိုင်တော့ဘူး။မြေပေါ်မှာပြတ်ဝွင့်ပြီးမှအိုဖခမဲတော်ကိုယ်တော်ဒီအလုံးစုံတို့ကိုတတ်နိုင်တော်မူ၏ဟာလေလုယာ။အော်အဖကိုတော်အားလုံးတတ်နိုင်တယ်။သင်ချင်းတွေရတယ်လူတွေကိုရှင်းပြထောင်းမြောက်စေတယ်။လူနာယောဂါတွေကိုလည်းပျောက်ကင်းစေတယ်။မျက်စိကန်းတဲ့သူတွေကိုလည်းမြည်စေတယ်။လက်ချေတဲ့သူတွေကိုလည်းကြားမစေတယ်။အဖကိုတော်အားလုံးတတ်နိုင်တယ်ဆိုတော့သူကောင်းကောင်းသိတယ်။ဟာလေလုယာ။အာမင်။တတ်နိုင်တော်မူ၏။ဤခွက်ကိုကျွန်ုပ်မှလွှဲတော်မူပါမေဆွေဒီနေ့စဉ်းစားကြည့်ပါယေရှုခရစ်တော်ဘုရားသည်လောကမှာအသက်ရှင်နေချိန်မှာလူရာခိုင်နှုန်းတရားရာခိုင်နှုန်းလူတရားရာခိုင်နှုန်းဖိရှားနဲ့အသက်ရှင်နေကမှာနာကျင်မှုမှာသမျှဒီလေကျမတို့နာကျင်သလိုသူလည်းနာကျင်မှုခံစားရတာဖြစ်တယ်အာမင်အာမင်ဘုရားတရားရာခိုင်နှုန်းဖြစ်ပါလေမနာကျင်အောင်လည်းလုပ်လို့ရပါလေဒါပေမဲ့ဝိပြုရကျမ်းထဲမှာပါပဲထားလေကျွန်တော်တို့ရဲ့အပြစ်အလုံးကိုဖြေနိုင်တဲ့အရာကအသွေးပဲရှိတယ်သူသာအသွေးမသွင်းရင်ကျမတို့အသွေးမလွတ်ဘူးဆိုတော့ကောင်းကောင်းသိတဲ့အခါမှာဤခွက်ကိုကျွန်တော်မှလွှဲတော်မူပါတိုးတော်လေအကျွန်ုပ်အလိုရှိတဲ့အတိုင်းမဖြစ်ပါစေနဲ့ဟာလေလုယာဟာလေလုယာဒီခွက်တော်ပြားရဲ့စက္ကမှုဖြစ်နေမယ်ဆိုရင်ဒီနေ့ကျွန်တော်တို့ကိုးဝယ်တော့ကျွန်တော်တို့ကိုအပြစ်ငြိမ်းရဲရတဲ့ကယ်တင်တော်မူသောထိုယေရှုခရစ်တော်ဘုရားသည်နာကျင်စွာနဲ့ပဲသူစက္ကခဲ့တာဖြစ်နေမယ်ဆိုရင်အာမင်တခါတလေကျမတို့ရဲ့အသက်တာထဲမှာနာကျင်မှုတွေထိုးနှက်မှုတွေမခံနိုင်တဲ့စုံစမ်းမှုတွေခံရတော့ညာလေဒီနေ့မိတ်ဆွေစိတ်ထမကြပါနဲ့ခရစ်တော်ဒီလေကျွန်ုပ်တို့နီးတူခံခဲ့တော်မူသောဖခင်ဖြစ်တယ်အာမင်တိုးတော်လေကျွန်ုပ်အလိုရှိသည့်အတိုင်းမဖြစ်ပါစေနဲ့ကိုရောအလိုရှိသည့်အတိုင်းဖြစ်ပါစေတော်မူ၍ထိုးအချိန်၌သည်မိမိနှင့်လွန်သွားနိုင်လေလွန်သွားပါမည်အကြောင်းဆုတောင်းတော်မူပြီးမှာအာမင်အာမင်ဒီနေ့ကျွန်တော်တို့ကိုးကွယ်တော်မူသောဖခင်ရှင်ထိုယေရှုခရစ်တော်ဖခင်ဒီလေကျွန်တော်လူသားအလုံးအတွက်သူ့ရဲ့အသွေးကိုသုံးရမယ့်အချိန်ရောက်တဲ့အခါမှာတကယ်ဝေဒနာခံစားရက်ခွက်ကိုသူရှောင်ရမယ်တောက်ရမယ့်အချိန်ရောက်တဲ့အခါမှာသူလည်းမတောက်ချင်ပါဘူးထိုင်နေသူဒီအချိန်နိုင်ရတဲ့သူလ
ลวนทวาฉินเนกูราขะเม้ดอพะยากูรตัดไหลเลยสัวติเดผิดไหนที่ควักกงมาตัดมาเนอะเชยอตุโลขอพี่มาลวนทวายบะลอกเปียวซะกาวมาเลยตูแลซินซามาเวทีนี้จ้าอยู่จีตุนยาตัดตามาเลยจม้าเนี่ยบวชลั้นคีมาชอบแต่คามาအဲ့လိုမျိုးဝေဒနာခံစားရတဲ့အချိန်တွေလဲကျွန်တော်ဖြတ်တန်းရမယ့်အချိန်ရှိကောင်းရှိနိုင်တယ်။သို့တော့အဲ့ထက်ကနေဖြတ်တန်းမှာမကြမိချိန်တွေမှာအောင်မြင်ခြင်းကရောက်လာမှာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။အာမင်။ထိုယေရှုခရစ်တော်ဘုရားတည်လဲထိုကဲ့သို့ဆက်ကပ်ပြီးမှကိုရောသူ့ရဲ့ချွေးတွေကသွေးကဲ့သို့ဆင်းကြပြီးမှစီးထွက်ပြီးမှသူဆက်ကပ်ခဲ့တယ်။အဲ့ဒီချိန်မှာမကြခင်မှာပဲယူနာရှကာယုံနဲ့အဲ့ဒီယောမစစ်သားတွေနဲ့အဲ့ဒီယေဘရဟိမင်းနဲ့အဲကျန်တဲ့ပုပ်ပုံမင်းနဲ့ရဲ့တပည့်ကရှောက်လာပြီးမှယေရှုကိုလာပြီးဖမ်းတယ်ဖမ်းတဲ့အချိန်မှာသူ့ရဲ့တပည့်တော်ဖြစ်တဲ့ပေတရုကတားခံစားတယ်ငါသခင်ကိုဘာကြောင့်ဖမ်းတာလဲအာမင်ငါသခင်ကိုဘာကြောင့်ဖမ်းတာပါမီမပေရီယောလေစိတ်ညာလက်ညာကိုညာတခါလေအဲ့ဒီစစ်သားကတဲ့အိမ်ကလေဓာတ်ကိုထုတ်ပြီးမှတခါလေနေချက်ဖြတ်ပလိုက်တာယေရှုကဒီမှာမစကားပြောလေတဲ့အိမ်ကိုဓာတ်မှာဓာတ်ကိုတဲ့အိမ်မှာထည့်ပါခမဲတော်ဒီငါအားပေးတော်မူသောဒီခွက်ကိုငါမတောက်ရသလောအာမင်အာမင်ခရစ်တော်ကခမဲတော်ကငါ့ကိုဒီခွက်ကိုတောက်ဖို့ပေးပြီးပြီ။ခမဲတော်ရဲ့အလိုတော်ဖြစ်နေပြီ။ဘာကြောင့်မှမတောက်ရမှာလဲ။ဟာလေလုယ။အာမင်။ဟာလေလုယ။ဒီနေ့ကျွန်တော်ရဲ့အသက်တာမှာဘဝအแทမှာလေတခါတလေမိသားစုအသေးတော်ပြည့်တနိုင်ကြုံတွေ့တဲ့အချိန်မှာတခါတလေကျွန်တော်ကိုယ်တိုင်မှအစဖြစ်နိုင်ဒီအချိန်လေးကိုဖြတ်ပြီးမှချက်ချင်းအဆင်ပြေတဲ့အချိန်ရောက်သွားခြင်းတဲ့အချိန်အများကြီးရှိတယ်။အိုမာဟုကျမတို့တွေမကြိုက်ကားတွေအိမ်တွေဝင်တော့မယ်ဖြစ်နိုင်အကျွေးနဲ့ဝင်တဲ့ခါနဲ့ဖစ်နေဆိုရင်မအာမင်ကိုပိုင်အာလုံးဝအကျွေးဘာမှတင်ကြောင်းရောက်သွားရရောက်သွားခြင်းနဲ့ခြင်းနဲ့အများကြီးရှိတယ်တော်ဒီနေ့ယုံကြည်သူအများကြီးတောက်ဆန်တတ်နာမှာခရစ်တော်ရဲ့ခြေတော်ရာနောက်တော့လိုက်ရမယ်သူတွေဖြစ်တယ်အာမင်အာမင်အဲ့ဒါကြောင့်လောကမှာအသက်ရှင်နေမှာငါဘာကြောင့်ဒီလောက်ဒုက္ခရောက်တယ်လဲငါဘာကြောင့်အကျွင်းထူတယ်လဲစိတ်တမကြပါနဲ့အထူးခွန်အားပေးခြင်းနဲ့တို့တော့အဲ့ဒီဘာကြောင့်ဒုက္ခရောက်တယ်လဲဘာကြောင့်အကျွင်းထူတယ်လဲဘာကြောင့်ပြဿနာများတယ်လဲဘာကြောင့်ဒီရောဂါတွေငါ့စီမှာရောက်တယ်လဲအဲ့ဒီအထဲကနေခရစ်တော်ဒီခမဲတော်ဖခင်နဲ့အမြဲတမ်းအဆက်အသွယ်ရှိပြီးစကားပြောတဲ့ကဲတော့ခရစ်တော်နဲ့ခမဲတော်ဖခင်နဲ့တကယ်ရှောက်လမ်းမယ်ဆိုရင်ဖခင်ကအောင်မြင်ခြင်းပေးတော့မှာဖြစ်တယ်Hallelujah. Hallelujah. Amen. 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 အဲကြောင့်ဒီနေ့ခရစ်တော်ဖျားသည်လေဒီဝေဒနာခံစားရမယ်ဒီဒုက္ခခံစားရမယ်နာကျင်မှုတွေခံစားရမယ်ဒီခွက်ကိုလွန်သွားချင်တော်ညာလေကျွန်တော်လူသားတယောက်စီတိုင်းကိုချစ်တော်မူသောဖျားဖြစ်တဲ့အတွက်ကြောင့်ဒီခွက်ကိုသူတောက်သွားတာဖြစ်ပါတယ် Amen. မေဆွေကျွန်တော်တို့တောက်သွားတာဖြစ်တယ် Hallelujah.အဲ့ဒီတော့ကြောင့်ကျမတို့ခရစ်တော်ရဲ့အသွေးတည်ဟူသောပွဲတော်တည်သပြည့်ကိုကျမတို့တောက်တဲ့အခါမှာဂျေဇုတော်ကိုချီးမိုင်းမှာတောက်သုံးကြပါစို့လို့ပြောမှလွယ်လွယ်ကူကူမတောက်လိုက်ပါနဲ့ဒီနေ့ဖခင်ခရစ်တော်ဖခင်ရဲ့အသွေးသုံးခဲ့တဲ့အရာသူပြုခဲ့တဲ့အရာတွေကိုဆင်ခြင်အောင်ရအောင်အာမင်အာမင်အဲ့ဒီအသွေးအပြင်ကျွန်တော်ဒီကျမဒီတန်ရှင်းခြင်းတို့ရောက်တယ်ဖြောင့်မတ်ခြင်းတို့ရောက်တယ်ဆိုပြီးမှခြေရင်းစုတင်တော်လုံးသားနဲ့ဘုရားသခင်ကိုထမတော်ရင်ဖြစ်ပါတယ်ဟာလေလုယာအဲ့ကြောင့်ကျွန်တော်ပွေးတော်မင်္ဂလာသည်ပွေးတော်မင်္ဂလာသည်ခရစ်တော်တိုင်တော်ထမပြုခဲ့တဲ့အရာကိုအောက်မေ့တကယ်တော့ဒီကနေ့ခရစ်တော်နောက်တစ်ပတ်ကြွလာအောင်မယ်ဆိုတဲ့အရာကိုလည်းစင်ချင်းအောင်မယ်နဲ့ကျွန်တော်လုပ်ရမယ့်အရာဖြစ်တယ်။ဟာလေလုယာ။ဒုတိယတစ်ချက်နဲ့နောက်ဆုံးတစ်ချက်ကြည့်ရအောင်။ပွဲတော်မင်္ဂလာသည်ကျွန်တော်တို့ကိုတတိယမျှော်လင့်ခြင်းဖြစ်တယ်။ဘာကိုမျှော်လင့်တာလဲ။အခုနောက်တော့
တကောခန့်ကြီးကျမဖတ်ခဲ့ပြီးပြီကျမအဓိကကျမ်းပိုင်း17အငယ်26ထဲမှာသူဘာပြောထားလဲဆိုရင်အကြောင်းမူကားတင်တို့သည်ထုံမုတ်ကိုစား၍ထုံခွက်ကိုတတ်တော်အခါခါတခင်ဖျားအသေးခံတော်မူခြင်းကိုကြွားလာတော်မူမိတိုင်အောင်ပြကြ၏ဟာလေလုယာဒီနေ့ယေရှုခရစ်တော်ဘုရားကငါပြန်ကြွမလာမချင်းသင်တို့ဒီငါ့ကိုအမြဲတမ်းအောင်မေတ္တိယပို့အလုံးကပွဲတော်မင်္ဂလာယူကြပါလို့ပြောတဲ့ရှိတဲ့အတိုင်းဒီနေ့ကျမတို့ပွဲတော်မင်္ဂလာယူရတဲ့ရာသီတနည်းအားဖြင့်ကျမတို့ဒီမျော်လင့်ခြင်းရှိတော်သူများဖြစ်တယ်။ဟာလေလုယာ။ဘာမျော်လင့်ခြင်းလဲ။ယေရှုခရစ်တော်ဖခင်သည်မကြာခင်အချိန်တွင်မှယုံကြည်သူများကိုချီးဆောင်ဖို့ရန်အတွက်သူဆင်းကြွလာတော်မယ်။ဟာလေလုယာ။အဲ့ဒီအရာကိုမျော်လင့်ခြင်းနဲ့ကျမတို့ဒီကနေ့မှပွဲတော်မင်္ဂလာကိုဝင်ဖို့ဖြစ်ပါတယ်။အာမင်။အာမင်။အဲ့ကြောင့်ဒီနေ့ပွဲတော်မင်္ဂလာဆိုတဲ့ရာသီခရစ်တော်ရဲ့လဝါကန်ကိုလူခဲ့တော့နှစ်ပေါင်း1000တော့ခရစ်တော်ရဲ့လဝါကန်ကိုပြုတ်ခဲ့တော့ခရစ်တော်ဖခင်ချစ်ခြင်းမြတ်တာအသေးခံခြင်းဝိညာဏခံစားခြင်းအားလုံးသူ့ရဲ့ချီးမားသောမြတ်တာကိုဆင်ခြင်အောင်မည်သည်နည်းသူမကြာခင်အချိန်တွင်မှာခရစ်တော်သည်ဒုတိယအကျင့်ပြန်ချလာတော့မယ်။ယုံကြည်သူများကိုသိမ်းဆဲတော့မယ်။ဟာလေလုယာ။ငါဒီတနေ့လောကနဲ့ရှင်လို့မရတဲ့လောကပြီးပြည့်စုံသောကောင်းကင်ရွှေအိမ်တော်မှာခရစ်တော်နဲ့တူစံမြန်းရသောအခွင့်ရောက်လာမယ်ဆိုပြီးမှထိုအရာကိုမျှော်လင့်ခြင်းအပြင်ပွဲတော်မင်္ဂလာကိုခံယူဖို့ဖြစ်ပါတယ်။အာမင်။အာမင်။အာမင်။တသက်လုံးနဲ့အောရစာပရမဆာဆောင်ခန်းကြီးလေးအငယ်15ကနေ19မှာဖတ်ကြည့်ပါကျောင်းမဖတ်တော့ဘူးတက်တက်ခန်းကြီးလေးအငယ်15ကနေ19မှာပါရေးထားလဲခရစ်တော်သည်တဘိုးမောက်ချင်းအောင်တန်ကိုလွင့်လုံချင်းနဲ့စီးချွာလာပြီးမှတဲ့ကျမတို့အခုအသက်ရှင်နေတဲ့ယုံကြည်သူတွေကအရင်ချီဆောင်ခြင်းမခံမဲနဲ့ကျမတို့တဲ့အရင်သေသွားတော့သူတွေကသူတို့ရဲ့အောက်ကူတွေနဲ့ရှင်းပြန်ထမြောက်ရင်ခရစ်တော်နဲ့အတူကောင်းကင်ဘုံတို့တက်ကြွရင်ကျွန်တို့ယုံကြည်သူများလောကမှာအသက်ရှင်နေယုံကြည်သူများလည်းချီဆောင်ခြင်းခံရမယ်အာမင်အာမင်ဟာလေလုယာဟာလေလုယာအဲ့ကြောင့်ဒီနေ့ပွဲတော်မင်္ဂလာခံယူတဲ့အချိန်မှာလေးလေးနက်နက်နဲ့တကယ်စင်ချင်အောင်မဲ့နှလုံးသွေး၍ထိုခရစ်တော်ဖခင်ကိုမျှော်လင့်တော်နှလုံးသားနဲ့ကိုယ်ကိုယ်စိတ်ကတော်နှလုံးသားနဲ့တနည်းအားဖြင့်ခရစ်တော်ပြန်ကြွလာတော့မှဖြစ်ရကြအောင်မြင်ခြင်းကိုကြွေးကြော်တော်နှလုံးသားနဲ့ဒီနေ့ပွဲတော်မင်္ဂလာကိုခံယူဖို့ဖြစ်ပါတယ်အာမင်အာမင်ဟာလေလုယာဟာလေလုယာအဲ့ကြောင့်ဒီကနေ့ကျမတို့ပွဲတော်မင်္ဂလာအလားတိုင်းလားစတိုင်းလားစတိုင်းအမြဲတမ်းခံယူတဲ့အချိန်တိုင်းမှာပွဲတော်စားလိုက်မယ်တောက်လိုက်မယ်ဟေ့ဆိုတဲ့အတွေးနဲ့ပဲမဟုတ်ဘဲနဲ့အဖဖခင်ကိုရဲ့မြစ်တာဂျေဇုတင်နေကိုရောကိုချစ်တယ်ကိုရောကြွလာမယ်ကြွလာမယ်နေ့ရက်တိုင်းအောင်ပြုပါလို့ပြောရတဲ့ကြောင့်ကိုရောဒီတဖန်ကြွလာရင်ကျွန်တို့ကိုone ချင်းမရှိဘူးတေချင်းနာချင်းမရှိတဲ့ကောင်းကင်ဘုံမှာကျွန်တော်တို့ဒီကိုရိုနဲ့တူဆံနေရမယ်နေ့ထီတောင်ကိုရိုဒီရောက်ရှိလာမှာမို့လို့အဲ့ဒီအရာကိုစင်ချင်အောင်မင်းနဲ့ပွဲတော်မင်္ဂလာကိုခံယူဖို့ဖြစ်ပါတယ်အာမင်အာမင်ဟာလေလုယာအဲ့ကြောင့်ဒီနေ့မှာကျွန်မဤနောက်ဘက်တော့တကောအခန်းကြီး17အငယ်23ကနေ29တဲ့ကဒီပွဲတော်မင်္ဂလာနဲ့ပတ်သက်ပြီးမှကျွန်တော်ယုံကြည်သူများပွဲတော်မင်္ဂလာကိုခံရတဲ့အခါမှာလေးလေးနက်နက်နဲ့ဖခင်ရဲ့မြတ်တာကိုစင်တကယ်နှလုံးသွင်းဆင်ခြင်အောင်မြင်တဲ့မိတ်ဆွေတိုးဝင်သွားမယ်ဆိုရင်ကျွန်မပြောချင်တယ်အနာရောဂါရဲ့အားလုံးဖခင်ပေးပြောင်းမှာဖြစ်တယ်ဟာလေလုယာဘာကြောင့်လဲအဲ့ဒီဟာခရစ်တော်ရဲ့အသွေးနဲ့ခရစ်တော်ရဲ့အသားကိုပုံဆောင်နေတာမြင်ရတဲ့စပြည့်နဲ့ဒီဘုတ်ကိုပဲမမြင်ပါနဲ့ခရစ်တော်ရဲ့တိုင်တော်ထမှာအသွေးနဲ့အသားနဲ့အဲ့ဒီအရာကိုစင်ချအောင်မင်းနဲ့ကျွန်တော်ကကျမမှာရှိမှယောဂိုင်အားလုံးပျောက်ပြီဆိုတော့ယုံကြည်သောနှလုံးသားနဲ့ထိုပွဲတော်မင်္ဂလာကိုခံယူဖို့ဖြစ်ပါတယ်အာမင်ခဏတော့ရှိရညာနဲ့ကျေးဇူးပြုတဲ့တို့ကမတည့်ရကြရအောင်ဒီနေ့ပွဲတော်မင်္ဂလာကိုကျွန်တော်တို့ကခံယူကြရအောင်အဲ့ဒီဟာမတိုင်ခင်မှာဖခင်ခမဲတော်ဖခင်နဲ့ထိုခရစ်တော်ဖခင်ရဲ့မြင့်တာကိုစင်ချအောင်မင်းနဲ့အာတချင်းတော့နဲ့ဖျားသခင်မြစ်တာတော်ကိုတို့မြစ်တာတော်ကိုဆင်ခြင်အောင်မေဖို့ဖြစ်ပါတယ်ခြေတော်နဲ့လက်တော်တို့မှာတန်ချက်ရတန်ချက်ရကြောင်းမဟုတ်ပါကျွန်ုပ်ကိုချစ်တော်မူသောမြစ်တာဆိုရယ်တချင်းနဲ့အတူတူကကျွန်တော်တို့ဖျားရဲ့မြစ်တာကိုဆင်ခြင်အောင်မေဖို့ဖြစ်ပါတယ်ကျွန်ုပ်ဤပြင်းများလို့ရှာ
Yes, you know, maybe my parents, you know, we're sending you out in China.